မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 6ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကရင်ပြည်နယ်မြောက်ရီမြို့နယ်နဲ့ကော့ဂရိတ်မြို့နယ်အဆက်မှာရှိတဲ့စစ်ကောင်စီရဲ့အရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံတင်ငန်းညီနောင်စစ်ဖြူဟာအခြေချစခန်းကို KNLA ဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေကအပိသက်သိမ်းပိုက်လိုက်ပြီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် April 5ရက်နေ့မနက်၈နာရီအချိန်ကစတင်ပြီးတော့တိုက်ခိုက်ခဲ့ပြီးမွန်းလွဲ၁နာရီအချိန်ကမှတင်ငန်းညီနောင်ဖြူဟာစခန်းကိုအပီးပိုင်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီဗျူဟာစခန်းကိုသိမ်းပိုက်ရမှာ122လက်နက်ကြီး2လက်120လက်နက်ကြီး2လက်အပါဝင်တခြားလက်နက်ကြီးလက်နက်ငယ်ခဲယမ်းကြီးများစွာကိုသိမ်းပိုက်ရရှိထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ကင်ဘီနဲ့မြောက်ရီမြို့အခြေစိုက်ခလာရ205ကစစ်ကောင်စီတပ်ဖွဲ့ဝင်တွေယာနဲ့ချီပြီးတော့လက်နက်ချညံ့ခံဖို့အတွက်ညှိနှိုင်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ညှိနှိုင်းပြီးလက်နက်ချဖို့လှုပ်တာအယောက်400လောက်ရှိတယ်အပိသက်ညှိနှိုင်းမှုတွေဆက်လုပ်နေသေးတယ်အခုကတော့တရားဝင်တော့ဘာမှပြောလို့မရသေးဘူးနောက်ထပ်လည်းလက်နက်ချတဲ့သူတွေတိုးလာနေတယ်နောက်ထပ်အယက်200လောက်တိုးလာတာတွေရှိတယ်လို့မြေပြင်သတင်းရင်းမြစ်ကရှင်းပြထားပါတယ်လက်ရှိမှာမြောက်ရီမြို့အခြေစိုက်ခလာရ205တိုင်ရင်လက်နက်ချနိုင်ရေးနဲ့အစဉ်ပြေချောမွေသွားပြီးဆုံးနိုင်ရေးအတွက်နှစ်ဖက်ဆောင်ရွက်လျက်ရှိတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းစစ်ဒေသသတင်းရင်းမြစ်တချို့ကအတည်ပြုပြောဆိုထားပါတယ်မြောက်ရီမြို့မှာမြမဖုန်းလိုင်းတွေအားလုံးပြတ်တောက်နေပြီးတော့မိုဘိုင်းဖုန်းအင်တာနက်တွေလည်းပြတ်တောက်နေတဲ့အတွက်time sync ကတ်တွေကိုအဓိကထားပြီးတော့အသုံးပြုနေရတယ်လို့ဒေသခံပြည်သူတွေကပြောဆိုထားကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကချင်ပြည်နယ်မိုးမောင်းမြို့နယ်စိန်လုံတောင်စစ်ဗျူဟာစခန်းကဗျူဟာမှုဘုံမှုကြီးတအုပ်အပါဝင်စစ်တုံးပန်း18ဦးကို KIA ကဖမ်းဆီးရရှိထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စိန်လုံတောင်စစ်ဗျူဟာစခန်းကနေပြီးတော့ထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကို April 5ရက်နေ့က KIA ဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေကလိုက်လံတိုက်ခိုက်ရာထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါဗျ။အဲ့ဒီနောက်မှာဗျူဟာမှုဘုံမှုကြီးအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်18ဦးကိုအရှင်ဖမ်းဆီးရမိခဲ့ပြီးတော့စစ်ကောင်စီဘက်ကတေဆုံတဲ့သူတွေလည်းရှိနေတယ်လို့သိရပါဗျ။စိန်လုံတောင်စခန်းကနေထွက်ပြေးသွားတဲ့စစ်တပ်ကိုဒီမနက်မှာတိုက်ခိုက်ခဲ့ပါဗျ။ဗျူဟာမှုနဲ့စစ်သား18ဦးကိုဖမ်းဆီးရမိခဲ့တယ်လို့ KIA ရဲ့စီရေးသတင်းရင်းမြစ်ကရှင်းပြထားပါဗျ။စိန်လုံတောင်ဗျူဟာစစ်စခန်းကိုApril 1ရက်နေ့မနက်9နာရီအချိန်မှာ KIA ဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေကတိမ့်ပိုက်ရရှိခဲ့ကြောင်းသတင်းရရှိပါရယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ April 6ရက်နေ့မနက်ပိုင်းမှာ Federal Wings အဖွဲ့ကရေဘဲတွေကိုဝိုက်ဖို့မိချောင်းမွေးနေပါတယ်ဆိုတဲ့ခေါင်းစဉ်နဲ့ရုတ်တံထုတ်ပြန်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်စီရင်မှာလျှို့ဝှက်နိုင်လေကောင်းလေဆိုပေမဲ့ကျွန်တော်တို့ဖြစ်နေတာကလျှို့ဝှက်လုံးမြန်ရင်လဲလူမသိဖြစ်ပြီးတော့ Funding မရှာနိုင်အောင်လို့ဤသွားတဲ့သဘောဖြစ်နေပါတယ်ဒါတော့ထုတ်ပြရတာကမဖြစ်သာလွန်းလို့ထုတ်ပြရတဲ့သဘောပါလို့သူကပြောဆိုခဲ့ပါဗျ။ Federal Wings အဖွဲ့ဟာမြောက်ရီနဲ့ကော့ဂရိတ်မြို့အခြေစိုက်စစ်ကောင်စီတပ်တွေကို drone နဲ့ထိထိရောက်ရောက်တိုက်ခိုက်နေပြီးတော့ရေချောင်းဆိုင်ရာတိုက်ခိုက်မှုတွေကိုပါစတင်စမ်းသပ်နေတဲ့သဘောရှိတယ်လို့ Federal Wings နဲ့နှီးဆက်တဲ့မြောက်ရီအခြေစိုက်စစ်ကြောင်းတစ်ခုကတာဝန်ရှိသူတို့ကပြောဆိုလာပါဗျ။အခု Federal Wings ကပြည်သူတွေကိုချပြလာပြီဆိုတော့အခြေအနေတစ်ခုထိပြီးမြောက်တဲ့သဘောမှရှိတယ်ပေါ့။စစ်ကောင်စီအနေနဲ့ Federal Wings ကိုကြောက်လားမကြောက်လားဆိုတာသူတို့ကိုယ်တိုင်ရုပ်ရှင်တွေကိုထည့်ရရတာကိုပဲကြည့်လေရေချောင်းဆိုင်ရာဆက်လက်နဲ့ပတ်သက်ပြီးတော့ Federal Wings ကပေါ်ပြလာတဲ့အခြေအနေတစ်ခုကိုစောင့်ပေးကြပါတပ်ဆိုင်ရာအဖွဲ့ကအကောင်းဆုံးတိုက်ခိုက်နိုင်အောင်ကြိုးစားနေပါတယ်လို့ပဲပြောပြရစီလို့၎င်းကပြောဆိုခဲ့ပါတယ်ဒီကနေ့ထုတ်ပြန်ထားတယ်ရေချောင်းဆိုင်ရာရှေ့မြင်ကင်မရာပါတဲ့စက်တက်ရင်ထုတ်လုပ်နေမှုနဲ့ပတ်သက်ပြီးတော့ပြည်သူတွေအနေနဲ့ယုံကြည်စွာနဲ့ပံ့ပိုးပေးကြဖို့ကို Federal Wings ကမြစ်တာရက်ခံထားတယ်လို့သိရပါတယ်ကျွန်တော်တို့စူးစမ်းနေပါတယ်အတိမတ်ပြုတ်ပြီးတော့ဝိုင်းကူပေးကြပါပြည်သူလူထုကိုပဲအားကိုးပါတယ်လို့ Federal Wings ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်လက်ရှိမှာ Federal Wings အဖွဲ့ဟာ NUG ကာကွယ်ဝင်ကြီးဌာနရဲ့တိုက်ရင်1831မှာပါဝင်တိုက်ခိုက်နေကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ဘကိုးတိုင်းတောင်ငူခရိုင်တောင်ငူမြို့နယ်ဝက်ခေါက်စိန်အုပ်စုတဲကြီးကျေးရွာအတွင်းကိုဝင်ရောက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုတိုက်ခတ်ရာစစ်သား2ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မက်လ30ရက်နေ့ကတောင်ငူမြို့နယ်ဝက်ခေါက်စိန်အုပ်စုတဲကြီးကျေးရွာကိုအင်အားတရာခန့်နဲ့စစ်ကြောင်းထုတ်လာပြီးတော့ကျေးရွာအတွင်းနဲ့အနီးပတ်ဝန်းကျင်ကိုကင်းပတ်နေတဲ့အချိန်တောင်ငူခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်အမှတ် 3531 တဲရင်စစ်ကြောင်းကနေပြီးတော့ကင်းမုံဝစ်ပြီးတော့ပြစ်ခတ်တိုက်ခတ်ရာ6 point စစ်သား2ဦးနေရာမှာတင်ပွဲချင်းပြီးတေဆုံးသွားတယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီတပ်သား3ဦးထိခိုက်ဒဏ်ရာရရှိပြီးတော့ပေါင်ထိမှန်ဒဏ်ရာ2ဦး1 byte ထိမှန်ဒဏ်ရာ2ဦးနဲ့လက်မောင်းထိမှန်ဒဏ်ရာအသီးသီးရရှိခဲ့တယ်လို့သိရပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်2ဦးလည်းလက်မထိတ်ပြတ်ထွက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အခုလိုတိုက်ခိုက်ခံရပြီးတဲ့နောက်မှာကျေးရွာအတွင်းမှာပိတ်မိနေတဲ့ပြည်သူတွေကိုဖမ်းဆီးပြီးတော့တနီယာထဲမှာစုပြုံထားပြီးနေအိမ်တွေအတွင်းကိုဝင်ရောက်မှွေနောက်ရှာဖွေကရွှေငွေလက်ဝတ်ရတနာများအပြင်တမောရှိပစ္စည်းများကိုခိုးယူခဲ့တယ်လို့သိရပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကဝင်ရောက်ပြစ်ခတ်တိုက်ခိုက်ပါကဖမ်းဆီးထားတဲ့ပြည်သူတွေအလုံးကိုတပ်ပစ်မယ်လို့ချိန်ချောက်ခဲ့တယ်လို့သိရပါတယ်။ဒါကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြစ်ခတ်တိုက်ခိုက်ခြင်းမပြုဘဲနဲ့အဝေးကနေအခြေအနေကိုစောင့်ကြည့်နေရတယ်လို့
ောင်ငူခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်း353တက်ကတရင်နဲ့ပြန်ကြားရေးတောင်ငူကပြောဆိုခဲ့ပါတယ်ရွာတွေကလူတွေအကုန်လုံးကိုစုခိုင်းထားပြီးတော့အိမ်တွေကိုတက်မှွေတာရွှေတွေငွေတွေပာသွားတဲ့အိမ်တွေရှိတယ်လေးရက်နေ့ကဖမ်းသွားတဲ့လူတွေကကြေးရွာကအုပ်ကြီးကိုပြန်လှုပ်ပြီးတော့အိမ်နှလုံးကိုမိရှို့ခိုင်းတယ်ပြီးတော့ဓာတ်ပုံရိုက်ယူခဲ့ပြီးမှဖမ်းထားတဲ့ပြည်သူတွေကိုပြန်လှုပ်ပေးမယ်ဆိုလို့အိမ်နှလုံးကိုမိရှို့ပြီးတော့ပြန်သွားပို့ရတယ်ဒီနေ့မနေ့တော့ပြန်လှုပ်ပေးလိုက်တယ်လို့ကြားပါတယ်လို့တောင်ကူခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တရင်353တက်ကသတင်းနဲ့ပြန်ကြားရေးတောင်ငန်ကသတင်းပေးဖို့ပြောကြားလာပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာဧပြီလ3ရက်နေ့မှာဖမ်းဆီးထားတဲ့လူတွေကယောက်ျားလေးတွေအားလုံးကိုတစားကန်ခေါ်ဆောင်သွားပြီးတော့ဝက်ခောက်စိန်ကျေးရွာဘက်ကနေပြီးတော့ပြန်လည်ထွက်ခွာသွားတယ်လို့သိရပါတယ်အခုလောက်ထွက်ခွာတဲ့အချိန်မှာတောင်ကူခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်353တက်တရင်တက်ခွဲတက်ရဲဘော်တွေကကင်းမုံယူပြီးတော့စောင့်ဆိုင်ပြီးရှေ့ point ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားနှစ်ဦးကိုမိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခဲ့ရာစစ်ကောင်စီတပ်သားနှစ်ဦးအပြင်းထန်ဒဏ်ရာရရှိခဲ့ပြီးတော့တစားကံပြည်သူတွေကိုထမ်းစင်နေနဲ့ထမ်းတယ်ပြီးတော့ဝက်ခောက်စိန်ကျေးရွာအထိဆုတ်ခွာသွားတယ်လို့သိရပါတယ်တိုက်ပွဲဖြစ်ပွားရာနေရာအတွင်းမှာနယ်မြေရှင်းလင်းရေးတွေလှုပ်ဆောင်ခဲ့ရမှာ M3 G ပေါက်တစ်ခု G3 G ပေါက်တစ်ခု G3 G 44တောက် 5.56 G 100တောက်လက်ပစ်ဘုံတစ်လုံးသွေးတွေပေးကြံနေတဲ့ဘောင်းမီနှစ်ထဲအုတ်ထုပ်တစ်လုံးအမျိုးသမီးဝက်ကိုပိုင်အမှတ်နဲ့မေခလာမျိုးနာမည်ပါတဲ့အင်ကြီးတစ်ထဲရွှေစွဲကြိုးအတုတစ်ကုန်းနဲ့လက်ကောက်တရံတို့ကိုတင်စီရရှိခဲ့ကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မောင်တော်ခရိုင်အုတ်ချုပ်ရေးမှုနဲ့လက်ထောက်ညှို့ကြားရေးမှုတို့ဟာဧပြီလ5ရက်နေ့မှာလက်နက်တွေကိုယူဆောင်ပြီးတော့ထွက်ပြေးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မောင်တော်ခရိုင်အတွင်းမှာတိုက်ပွဲတွေပြင်းထန်နေတဲ့အတွက်ဧပြီလ5ရက်နေ့မှာမောင်တော်ခရိုင်အုတ်ချုပ်ရေးမှုဦးနေဦးနဲ့လက်ထောက်ညှို့ကြားရေးမှုဦးကျော်ဇော်အေးတို့ဟာ၎င်းတို့ကင်ဆောင်တဲ့ပစ္စတိုနဲ့ကြီးစံတွေကိုယူဆောင်ပြီးတော့ထွက်ပြေးသွားတယ်လို့အမည်မဖော်လိုတဲ့အစိုးရဝန်ထမ်းတဦးကပြောပြလာပါတယ်။ပြေးသွားတာကတော့မှန်ပါတယ်။သူတို့မှာပစ္စတိုနဲ့ကြီးစံတွေလည်းပါသွားတယ်ဘလို့လမ်းကြောင်းနဲ့ဘလို့ချိတ်ဆက်ပြီးတော့သွားလဲဆိုတာကိုပဲအံ့ဩနေကြတာဒီမှာကအခြေအနေကလုံးဝမဟန်တော့ပါဘူးစစ်သားတွေတောင်မှပြေးနေရတဲ့အခြေအနေပါအေအေကလည်းလမ်းတွေကိုအကုန်ပိတ်ဆို့ထားလိုက်ပြီဆိုတော့အေအေဘက်ကိုပြေးသွားတာလည်းဖြစ်နိုင်တယ်လို့အစိုးရဝန်ထမ်းကပြောပြလာပါတယ်ဒီလိုမျိုးသတင်းတွေကြားနေရတာရှိပေမဲ့သေသေးချာချာတော့မသိရသေးပါဘူးမက်လာကလေးကအရာရှိတွေဇက်တိုက်ထွက်ပြေးနေကြတာဆိုတော့ကျွန်တော်တို့လည်းတင်းတင်းကြပ်ကြပ်စောင့်ကြည့်တာတွေရှိပါတယ်လို့သူကဆက်လက်ပြောပြခဲ့ပါတယ်ပြီးခဲ့တဲ့မက်လာ15ရက်နေ့ကမောင်တော်မျိုးနဲ့အုတ်ချုပ်ရေးမှုဦးကန်ထုံးအောင်ဟာသူ့ရဲ့ရုံးခန်းအတွင်းမှာနှုတ်ထွက်စာတင်ပြီးတော့ဖမ်းဆီးခံရမှာကိုစိုးရိမ်တဲ့အတွက်ထွက်ပြေးသွားခဲ့တယ်လို့သိရပါဗျ။မောင်တော်ခရိုင်ပြည်သူ့ဆေးရုံအုပ်နယ်မြို့နယ်ကုသရေးဦးစီးဌာနမှဖြစ်တဲ့ဒေါက်တာနုကေတီဆန်နဲ့လက်ထောက်ဆရာဝန်ဒေါက်တာအောင်နိုင်လင်းတို့ဟာလည်းရခိုင်တပ်တော် AA ထိန်းချုပ်နယ်မြေအတွင်းကိုတင်းရှောင်သွားတဲ့အတွက်စစ်ကောင်စီကမက်လာ25ရက်နေ့မှာဖမ်းဝရမ်းထုတ်ပြန်ခဲ့တယ်လို့သိရပါဗျ။အခုလိုမျိုးစစ်ကောင်စီရဲ့လက်အောက်မှာတာဝန်မထမ်းဆောင်ခြင်းနဲ့ရခိုင်ကဝန်ထမ်းတွေဟာလည်းအကြောင်းမျိုးမျိုးပြပြီးတော့ထွက်ပြေးတင်းရှောင်မှုတွေရှိလာတဲ့အတွက်ဌာနဆိုင်ရာယုံအများသူဟာလည်းပိတ်ထားရတယ်လို့မြို့ကန်တွေကပြောပါတယ်လက်ရှိအချိန်မှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့ဟာမောင်တော်ခရိုင်မှာရှိတဲ့မောင်တော်မြို့နယ်နဲ့ဘူးတီတောင်မြို့နယ်တွေမှာတိုက်ပွဲတွေပြင်းထန်လျက်ရှိရာစစ်ကောင်စီဘက်ကထိခိုက်ကြာရှုံးမှုတွေများပြားနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့စစ်ကောင်စီမီးရှို့ဖျက်ဆီးခဲ့တဲ့မကွေးတိုင်းထီးလင်းမြို့နယ်ရေမျက်နှာကြီးရွာမီးလောင်ပြင်းတွေကစိတ်မနှက်နဲ့အသက်40အရွယ်သားနဲ့အသက်80အရွယ်မိခင်ဖြစ်သူနှစ်ဦးတို့ကို YRA ထီးလင်းရဲဘော်တွေကကယ်ထုတ်နိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကြောမျိုးကပ္ပစ23ကအင်အား80နဲ့စစ်ကူရောက်ရှိလာတဲ့စစ်သားတွေဟာရေမျက်နှာရွာကို AP လ3ရက်နေ့မနက်7:00နာရီအချိန်မှာမီးရှို့ဖျက်ဆီးခဲ့ခြင်းဖြစ်ပြီးတော့မီးရှို့ဖျက်ဆီးနေတဲ့အချိန်မှာဒေသကာကွယ်တပ်တွေကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်မှုတွေရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာမီးညွန့်ကျိုးသွားတဲ့အချိန်ညနေ 9:00 နာရီအချိန်လောက်မှာဒေသကာကွယ်ရဲဘော်တွေကကြေးရွာအတွင်းကိုဝင်ရောက်ပြီးတော့ရှင်းလင်းတဲ့အချိန်မှာအဲ့ဒီတားမိနှစ်ဦးကိုတွေ့ရှိပြီးတော့ကယ်ထုတ်ခဲ့ခြင်းဖြစ်တယ်လို့ YRA ထီးလင်းရဲ့တပ်စိတ်မှုကိုအောင်ကြီးကသတင်းပေးဖို့ပြောဆိုလာပါတယ်စစ်သားတွေမီးရှို့ဖျက်ဆီးတဲ့အချိန်မှာတားမိနှစ်ယောက်ကိုရေကန်ဘေးမှာခြားထားတဲ့ပုံစံမျိုးဗျရေကန်ဘေးမှာတွေ့လာတာနှစ်ယောက်လုံးကလမ်းမလျှောက်နိုင်တော့ဘူးတားကစိတ်မနှံ့ဘူးဗျစိတ်ရောကဝေဒနာရှင်ပေါ့ကြီးကြီးမားမားဒဏ်ရာရတာတော့မတွေ့ရဘူးခေါင်းပေါင်းတို့အင်ကြီးတို့တပတ်တို့မှာတော့မီးဟတ်ထားတာတွေတွေ့ရတယ်လို့၎င်းကပြောဆိုခဲ့ပါတယ်အဲ့ဒီတားမိနှစ်ဦးကို YRA ထီးလင်းရဲဘော်တွေကကယ်ထုတ်ပြီးတော့လက်ရှိမှာလုံခြုံတဲ့နေရာကိုပို့ဆောင်ထားပြီးတော့ကျမ်းမာရေးစောင့်ရှောက်မှုတွေပေးနေတယ်လို့သိရပါဗျ။ရွာထဲမှာကအရင်တစ်ခါတိုက်ပွဲကလေးကဆစ်ဆောင်နေကြတာရွာထဲမှာမနေသလောက်ပဲအကုန်လုံးရှောင်နေကြတာဆိုတော့လူထိကြိုက်တာတော့မရှိဘူးအရင်ကဆစ်ပေးရှောင်တဲ့ရွာကနှစ်ဦးကိုစစ်သားတွေဖမ်းထားတာရှိတယ်အဲ့ဒါကတော့ဘာသတင်းမှမကြားရသေးဘူးလို့ရေမျက်နှာရွာကဒေသခံတဦးကပြောပြလာပါဗျ။ရေမျက်နှာကြီးရွာဟာဂံကောမန္တလေးကားလမ်းပေါ်မှာရှိပြီးတော့အင်ဂျင်600ခန့်ရှိတဲ့ရွာကြီးတရွာပြပြစစ်ကောင်စီရဲ့မီးရှို့ဖျက်ဆီးမှုကြောင့်အင်ဂျင်200ခန့်မီးလောင်ပြာကျခဲ့ရတယ်လို့သိရပါဗျ။အခုလောလောဆယ်စစ်သားတွေကလည်းတပ်ဖြန့်ထားတယ်။ကြေးဆလောင်တောင်ဖျားကိုစုဘက်တွေမှလည်းတပ်ဖြန့်ထားတယ်ပေါ့။အဲ့ဒီတော့နှစ်ဖက်စောင့်ကြည့်နေတဲ့အနေထားပါအချိန်မီးတိုက်ပွဲဖြစ်ပွားနိုင်ပါတယ်လို့ YRA ထီးလင်းရဲ့တပ်စိတ်မှု
အောင်ကြီးကဆက်လက်ပြောဆိုခဲ့ပါတယ်။ရေမြန်နီရေစခန်းကိုဒေသကာကွယ်ပူးပေါင်းတပ်ဖွဲ့တွေက2023ခုနှစ်ဒီဇင်ဘာလ4ရက်နေ့ကစတင်ပြီးတော့တပတ်ကြာစခန်းသိမ်းတိုက်ပွဲဆင်နွှဲခဲ့ရမှာ80ရာခိုင်နှုန်းသိမ်းပတ်ရရှိခဲ့ပြီးတော့စစ်ကောင်စီရဲ့လေကြောင်းပစ်ကူများစွာအသုံးပြုခြင်းနဲ့မြေပြင်စစ်ကူတွေရောက်ရှိလာခြင်းတို့ကြောင့်စခန်းကိုဆွန့်ခွာပြီးတော့နောက်ဆုတ်ခဲ့ရတယ်လို့သိရပါတယ်။အဲ့ဒီအချိန်ကစပြီးတော့ကြေးရွာအတွင်းကဒေသခံပြည်သူတွေအနေနဲ့ဘေးလွတ်ရာကိုတိမ်းရှောင်နေကြရပြီးရေမြန်နီရေစခန်းမှာရှိတဲ့စစ်သားရဲနဲ့ပြူစောထီးတွေကိုလည်းဒေသခံကာကွယ်တပ်တွေကပိတ်ဆို့ပြီးတော့ရိတ်ခါတွေဖျက်တောက်ခဲ့ရာကြောမျိုးကပ္ပစ23ကမကြာခဏမြေပြင်စစ်ကြောင်းထိုးပြီးတော့ရိတ်ခါတွေပို့ဆောင်ပေးနေခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းရေစကြိုမြို့ပေါ်မှာတာဝန်ကျနေတဲ့ခလာရ252တရင်ကစစ်ကောင်စီတပ်သားတအုပ်ဟာတနက်တလက်ကိုယူဆောင်လာပြီးတော့အလင်းဝင်လာခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ April 5ရက်နေ့ည9နာရီအချိန်ကမှရေစကြိုမြို့ပေါ်မှာတာဝန်ကျနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခလာရ252တရင်ကတပ်သားဆိုင်းခန်းလီဟာပြည်သူ့ကာကွယ်တပ်ဖွဲ့ရေစကြိုမြို့နယ်ပကဖထမ်းမှာဆက်သွယ်ပြီးတော့အလင်းဝင်ရောက်ခဲ့တယ်လို့သိရပါဗျ။အလင်းဝင်ရောက်လာတဲ့တပ်သားဆိုင်းခန်းလီဟာ MA1 တနက်တလက်ကြီပေါက်၄ခုအီနာကဘုံဒီတစ်လုံးနဲ့ကြီအတောင့်130တို့ကိုယူဆောင်လာတဲ့အတွက်ကြောင့်ရေစကြိုပကဖကစုငွေကျပ်350ပေးအပ်ချင်းမြင့်ခဲ့တယ်လို့သိရပါဗျ။အကြမ်းဖက်စစ်ကောင်စီတပ်မှကြံရှိနေတဲ့စစ်ကောင်စီတပ်သားများဟာလည်းအ мян ဆုံးချိတ်ဆက်ပြီးတော့အလင်းဝင်ရောက်ကြဖို့ပြည်သူ့ကာကွယ်တပ်ဖွဲ့ရေစကြိုမြို့နယ်ပကဖကအတိပိတ်ထုတ်ပြန်ထားကြောင်းသတင်းရရှိပါရယ်ခင်ဗျာ။အခုလိုမျိုးမြန်မာနိုင်ငံတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာ။